မြန်မာဒီမိုကရေစီအဖွဲ့ချုပ်နာယကသတင်းစာဆရာကြီးဟန်တာဝရီဦးဝင်းတင်ဟာဒီနေ့တနေ့လာနေ့မနေ့6နာရီခွဲအချိန်ရန်ကုန်စေယုံကြီးမှာကွယ်လွန်အိဆာရောက်သွားပါတယ်။ဦးဝင်းတင်ဆုံးရှုံးရတာဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွက်အဖိုးတန်တဲ့ခေါင်းဆောင်ကောင်းတစ်ယောက်ဆုံးရှုံးရတာပါဆိုပြီးဒီ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဒီဦးတည်ဦးကပြောဆိုပါတယ်။ဦးဝင်းတင်ကဒါသူတစ်ချက်လုံးမှာစာပေလောကပေါ့နော်မတစ်ချောင်းလုံးသူတိုင်းညိုးပြည်ကျိုးသူပြုတ်လာတဲ့ပုဂ္ဂိုလ်တစ်ချိန်မှာလည်းပဲဒီအမနာဩဇာကြီးတဲ့ဟန်တော်ရီတင်းစာကြီးရဲ့ဆိုတော့ဒါဗမာနိုင်ငံလုံးဆိုင်ရာဒါတင်းစာအကြကျုပ်လည်းသူတောင်းဝန်ထမ်းဆောင်လာခဲ့တာအမနာမှာပဲသူခေတုခါနဲ့ပြောင်းပြောင်းမလုပ်ခဲ့တာအများကြီးရှိတယ်နောက်ပြောလည်းပဲပြည်သူအကျိုးသူစာတွေပေးထုတ်တာလည်းပဲအများကြီးပေါ့နောက်အဖွဲ့ချုပ်စာတွေဒီထောင်ထဲကသူပါလာတာနော်ပါလာပြီးတော့အဖွဲ့ချုပ်မှာတတိပညာရှင်အဖွဲ့ကောင်းဆောင်မဟုတ်ဘူးကဥတော်ဆန်းစုကြည်ကိုသူအဖွဲ့တရားတွေပြီးတော့ဝိုင်းဝန်းပြီးတော့ပန်ပိုးပြီးတော့ဒါပါရှိလာကြတဲ့ချိန်မှာလည်းပဲသူကအထူးကပါလာတဲ့ကောင်းဆောင်တစ်ယောက်ပဲလေနောက်ပြီးတော့ရောင်ပဲမှာလည်းပဲအဲစီယွေးလောကဒါအဖွဲ့ချုပ်ဥက္ကဋ္ဌဘုံတော်ထွေထွေမှုပေါ့နော်ဒေါ်ဆန်းစုကြည်ရဲ့စီယွေးလန်တက်ရှော့နော်မှာလည်းပဲဒီဆော့ဝဲခဲတဲ့ကိစ္စရောက်ကိုပြည်သူလူထုတဲကိုဒီကျွန်တော်တို့ရင်ထဲမှာစိတ်ဝင်သွားအောင်ပေါ့ဒါလိုစာပေလောကတခုလုံးနဲ့ကျွန်တော်တို့ဒါအဖွဲ့ချုပ်တရင်လောကအဖွဲ့ချုပ်တရင်စင်ဂျာနယ်နောက်ပြီးတော့မှစာပေကျွန်တော်တို့ဒီစာပေအဟိုဘောစာဆောင်လေးတွေပေါ့နော်ဒီလိုထုတ်လာတဲ့ဘာတို့စုံစုံမှလုတ်ကြပြည့်တယ်အမှန်မှပဲထိရောက်တာအများကြီးရှိတယ်သူကအချုပ်ကိုအရှိကြီးပေါ့နော်နေပေါင်း20ကျော်ပေါ့မကြခံခဲ့ရတာကျော်ကြခံခဲ့တဲ့ချောင်းထဲမှာသူယောဂစုံနေပေါ့အဲ့တော့တွေးလို့ရှိတယ်အဲနှလုံးယောဂရှိတယ်အဲနောက်ပြီးတော့အခုတော့တို့ဥဥကြယောဂပေါ့နော်အဲ့တော့သူဥကြယောဂတော့လေးပြင်းထန်လာဖြစ်ပြီးတော့သူအဲ့ဒီတုန်းကအဲဥကြတဲ့ဥစ္စာကိုကျွန်တော်တို့ခွဲစကုတခံတယ်ဆိုညာတော့လည်းပဲတော်တော်လေးနှောင်းမှအဲသူကကုတခံရတဲ့အတွက်အဲဒီလိုယောဂကအဲ့ဒီတုန်းကလည်းရပြီခုတည်းပြင်းထန်လာရှိခဲ့တယ်ဒီပြင်းယောဂတွေအများကြီးအဲ့ဒီကြားထဲမှာပဲသူကတော်တော်စိတ်တက်ပြင်းထန်တဲ့နဲ့ပဲသူကြခံပြီးတော့လာခဲ့တာနောက်ဆုံးဒီမကြခင်ပေါ့လေဦးနေဒီသူတို့ရုပ်ောက်ပွဲတွေလောက်ခဏနှီးကြမှာပဲဒါသူက20ကျော်ဖြစ်လို့လွတ်လာပြီးတော့အဲ့တော့လွတ်လာပြီးတဲ့အချိန်မှာလည်းအဖွဲ့ချုပ်ရောက်လာပြီးတော့အဖွဲ့ချုပ်ကရှေ့ဟိုးချခဲ့တဲ့အဖွဲ့ချုပ်လမ်းစဉ်အောင်မြင်ဖို့တဲ့ဒါကဒီလူတွေဆုံးရှုံးနေတဲ့လွတ်လာမှုနောက်ပြီးတော့ဒီမိုကရေစီနဲ့ပတ်သက်ပိုင်ခွင့်ဆိုတာတွေကိုနောက်ပြီးတော့တိုင်းရင်းသားနဲ့ပတ်သက်လို့အလုပ်တိုင်းရင်းသားဆွေးနွေးညီညွတ်မှုနောက်ပြီးတော့သူတို့အရင်တော့ဆော်ရွက်ခဲ့တဲ့နိုင်ငံတော်ညီညွတ်မှုပေါ့ဒါတွေကိုလည်းသူတို့အိတ်တုံဖမောက်သူမပြတ်ပဲဆက်ရဆော်ရွက်လာရင်းနဲ့ပဲနောက်ဆုံးဒီချင်းတော်သားသူတို့ပြန်လဲပြီးတော့လွတ်လာပြည့်တဲ့နောက်ပိုင်းမှာလည်းပဲအဖွဲ့ချုပ်ခုနော်ဒါလိုသေးသေးမေးပဲပေါင်းပြီးလုပ်ခဲ့တယ်ဒါဟာဒီနောက်ဆုံးခီးမှာတော့ဖြစ်သူကောနော်ကျွန်တော်ကအဖွဲ့ဝင်အနေနဲ့အဖွဲ့ချုပ်အနေနဲ့တောင်မရှိသေးအားလျော်စွာဒါအေးချမ်းချမ်းလေးပြပြလဲလေးဖြစ်အောင်ပေါ့နော်အဝင်ဆောင်ရနေပါတယ်အဲတက်ဆိုင်အာနာပဲအဖွဲ့စည်းကိုလည်းပဲကျွန်တော်တို့ဒီလိုဆောင်ရမယ့်အကြောင်းနဲ့တို့ကတာဝန်ရလဲပဲဒါဟိုဒီနိုင်ငံရေးပါတီကြီးတစ်ခုရဲ့ဒါတို့ထင်ရှားတော့ကောင်းမှန်ပြီဖြစ်တဲ့အားလျော်စွာဝန်ဝင်ပြီးတော့အေးချမ်းချမ်းလေးဖြစ်အောင်လုံညိုးရေးမှအစတသာအပြည့်အပြည့်လဲအောင်လို့ဝန်ဝင်ကူညီဆောင်ရွက်ပေးဖို့လည်းပဲမြစ်တာရခါထားပါတယ်လို့ဒရင်းစာဆရာကြီးဦးဝင်းတင်ကွယ်လွန်သွားတာဟာတိုင်းပြည်အတွက်ဆုံးရှုံးမှုတစ်ခုဖြစ်တဲ့အကြောင်းနဲ့သူဟာဘဝတစ်လျှောက်လုံးတိုင်းပြည်အတွက်ပေးဆက်ခဲ့သူဖြစ်တယ်လို့ဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်ကလွှတ်တော်ကိုယ်စားလှယ်တဦးဖြစ်တဲ့ဦးသိန်းစွေကလည်းပြောဆိုပါရယ်ဒီလိုပုံကမျိုးအစားပြန်မရတော့ဘူးအဲ့တော့ကျွန်တော်တို့တကယ်တမ်းပြောရရင်ကျွန်တော်တို့တိုင်းပြည်အတွက်အရန်နစ်နာတယ်အရန်ဆုံးရှုံးတယ်ဒီလိုပုံကမျိုးတွေကိုကျွန်တော်တို့ကဟိုရာစုနှစ်နဲ့ခြီးပြီးကျွန်တော်တို့ဆောင်းအောင်ပါလေတကယ်အဖိုးတန်တဲ့ပုံကိုယ်တွေဟိုသူ့ရဲ့ဖြတ်သန်းမှုကိုပဲကြီးကြီးအေးလှုပ်ရှားဆောင်ရွက်ခဲ့တဲ့သူ့ရဲ့လောက်ကန်ဆောင်ရွက်မှုတွေကိုပဲကြီးကြီးအေးကျွန်တော်တို့သူ့ကိုကြိုးအတွက်ကိုလုံးဝကျွန်တော်တို့ဆွန့်ဖယ်ထားတယ်အဲတိုင်းပြည်အကျိုးစီးပွားအပေါ်မှာပဲသူရက်တည်ခဲ့တယ်မှန်မှန်ကန်ကန်ရက်တည်ခဲ့တယ်အခုချိန်ထိသူ့ကိုကြိုးအတွက်ဆောင်ရွက်ခဲ့တာတခုမှမရှိဘူးသူပေးဆက်ခဲ့တာပဲရှိတယ်တိုင်းပြည်အတွက်ပေးဆက်ခဲ့တယ်တိုင်းပြည်အတွက်မှန်မှန်ကန်ကန်ပေးဆက်ခဲ့တယ်အဲ့အတွက်ကျွန်တော်တို့ဒီအပိုင်းရဲ့ဆုံးရှုံးမှုဟာကျွန်တော်တို့တူးချင်းစီရဲ့ဆုံးရှုံးမှုဖြစ်တယ်လို့တိုင်းပြည်တစ်ခုလုံးရဲ့ဆုံးရှုံးမှုလည်းဖြစ်ပါတယ်အဲ့အတွက်ရောင်းဝမ်းနေတယ်ဒင်းစားဆရာကြီးဦးဝင်းတင်ဟာကွယ်လွန်ချိန်မှာအသက်85နှစ်ရှိပါပြီဆရာကြီးဦးဝင်းတင်အတွက်ကာရဝပြူအောင်မေးပွဲအခမ်းအနားတရက်ဒီရန်ကုန်ယူတတန်ခမ်းမမှာကျင်းပဖို့သူ့ကိုလေးစားသူနိုင်ငံရေးအသိုင်းအဝန်းကပြင်ဆင်နေကြပါရဲ့ရှင်